အားလုံးမင်္ဂလာပါဒီဗီဒီယိုဖိုင်လေးကတော့ကျွန်တော်တို့ mouse အသုံးပြုပုံလေးကိုရှင်းပြပြီးရအောင်ပါကျွန်တော်တို့ရဲ့ AutoCAD မှာ command တွေရိုက်ထည့်ပြီးတော့ keyboard shortcut တွေအသုံးပြုဖို့အတွက် keyboard မှာအသုံးပြုပုံလေးကိုလေ့လာရအောင်ပါဥပမာဆိုပါတော့ကျွန်တော် line ဆိုတာလေးကိုယူပါတယ် line ကိုကျွန်တော်တို့ left click ကနေပြီးတော့ click နဲ့ယူပြီးတော့ left click နဲ့ယူပြီးတော့ကျွန်တော်လို click ချပါတယ်နောက်ထပ်ကျွန်တော်လိုချင်တဲ့ point မှာနောက်ထပ် click တစ်ချက်ချပါတယ်ဒါကိုကျွန်တော်တို့ command ထွက်ချင်လို့ရှိရင် mouse အသုံးပြုမယ်ဆိုရင် right click enter နဲ့ပဲ right click enter နဲ့လုပ်လို့ရတယ်ဒါမှမဟုတ်ကျွန်တော်တို့ keyboard ပေါ်မှာယူပြီးတော့အသုံးပြုမယ်ဆိုရင်ကျွန်တော်ဒီမှာရှိတဲ့ keyboard က enter ကိုအသုံးပြုမယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော် AutoCAD မှာထူးခြားတာ space bar ကိုကျွန်တော် enter လို့သဘောထားပြီးအသုံးပြုရပါတယ်အသုံးများဆုံးကတော့ကျွန်တော် space bar ကို enter လို့သဘောထားပြီးအသုံးပြုရပါတယ်ဒီ space bar လေးပို့လိုက်ပါဒါဆိုလို့ရှိရင်ကျွန်တော်တို့ command ထွက်သွားပါ AutoCAD မှာကျွန်တော်တို့ command တစ်ခုကိုအသုံးပြုပြီးတော့ command ထွက်ချင်လို့ရှိရင်ရှင်းနေမျိုးသုံးလို့ရပါတယ်ဥပမာဆိုပါဆိုကျွန်တော်တို့ဒီ line ဆိုတဲ့ command လေး line ဆိုတဲ့လေးကိုကျွန်တော်တို့ဥပမာရှိတဲ့ line တင်ကြလေးကိုယူသုံးလို့ရလို့ command ကနေကျွန်တော် l enter ဆိုရိုက်ချင်ရပါတယ် command မှာကျွန်တော်တို့ l enter ဒီ l ဆိုတဲ့ line လေးကိုကျွန်တော်တို့ကနေပြီးတော့ l enter ဒီကျွန်တော်ဗာမိတ်လဲဆိုတော့ space bar လေးကိုနှိပ်လိုက်ပါတယ် l enter အဲဆိုလို့ရှိရင်ကျွန်တော် line ဆိုတာကြာလာပါ left click နဲ့ click တယ် command ထွက်ချင်လို့ရှိရင်ကျွန်တော်တို့ space bar လေးကိုကျွန်တော်ပို့လိုက်ပါတယ်အဲဆိုလို့ရှိရင်ကျွန်တော် command ထွက်လိုက်တယ်ဒီလိုပါပဲကျွန်တော်ရှေ့မှာသုံးပြီးသား command ကိုဆက်ပြီးသုံး space bar လေးကိုပဲ enter လို့ပေါ်ထားပြီးတော့ခေါ်လိုက်ပါအခုရှေ့မှာကျွန်တော်ပြောသွားမယ် enter ဆိုတာဒီကျွန်တော် space bar ကိုပို့ပြီးတော့သွားတာဖြစ်ပါတယ်အဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ line ဆိုတဲ့ command လေးဝင်သွားပါတယ်ဒါလေးကိုကျွန်တော်ထွက်ချင်လို့ရှိရင် enter ခောက်ပါဒါမှမဟုတ်ကျွန်တော်တို့ enter ခောက်ပြီးထွက်လို့မရတဲ့ command တွေဆိုလို့ရှိရင်ကျွန်တော် ESC ဆိုတဲ့ escape ကိုနှိပ်ပြီးထွက်ပါတယ်ဒီသင်္ကေတလေးပါဒီသင်္ကေတလေးကိုနှိပ်ခြင်းအပြင်ကျွန်တော်တို့ command တွေကိုထွက်ပါဒါလေးကျွန်တော်တို့ဒီဘက်မှာအသုံးပြုရတဲ့ enter ဆိုတဲ့သဘောတရားလေးနဲ့ escape ဆိုတဲ့သဘောတရားလေးဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဘက်အသုံးပြုတဲ့နေရာမှာအရေးကြီးဆုံးဖြစ်တဲ့ enter ဆိုတဲ့သဘောတရားလေးနဲ့ escape ဆိုတဲ့သဘောတရားလေးဒါလေးပြီးကျွန်တော်တို့ဆက်သွားရအောင်ပါဒီကမှာအသုံးများသော command လေးတွေကိုဆက်ပြီးလေ့လာရအောင်